ကိုစိတ်နှပြကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာဒီနေ့အလွန်အထူးအစွမ်းထက်စေတဲ့ဒီအချိန်မှာလဲခொနည်းသားသမီးအလုံးအတွက်တကယ်လိုအပ်နေတဲ့သဲဗျူခင်းတဲ့ရာဇမင်းဆိုတဲ့ယရေယာဇန်တစ်ခုအကြောင်းကိုဒီနေ့ညစကားလက်ဆောင်ပါကြပါလေဗျအဲ့တော့ကျွန်တော်တို့မြန်မာစကားမှာယာဇမတ်ကသဲဗျူခင်းတယ်ဆိုတာယာဇမတ်ကသဲဗျူခင်းတယ်ဆိုတာအလွန်အရေးကြီးတဲ့အခမ်းအနားတွေမှာသုံးနေသုံးတာရှိတဲ့အကြောင်းပါဥပမာအားဖြင့်ပြီးခဲ့တဲ့ဒဇောင်မုံလာပြင်းနေ့လိုညာချမ်းခါမျိုးမှာဆိုရင်ကျွန်တော်တို့စေးကျူးဖို့လိုအတွက်ဆိုရင်ယာဇမတ်တွေကလည်းသဲဖြူတွေခင်းတယ်ငါပြောပင်ဆိုင်เนาะအစရှိသဖြင့်အစီအမံအနေနဲ့နေရာမြေတန့်ပြီးတော့ယာဇတ်တက်ယူပြီးတော့ကျွန်တော်တို့ခင်းချင်းလေရှိတယ်အဲ့တော့အရင်တုန်းကရှေ့တုန်းကဘယင်တွေကကြွားချီလာလို့တိုင်းကန်းလှည့်လည်လာတဲ့ဆိုတဲ့အခါမျိုးမှာဆိုရင်ယာဇမတ်ကသဲဖြူခင်းပြီးအိမ်ရှိဥပဇာမှာကျူဇူရတဲ့အလေးအထရှိတယ်ဆိုတဲ့အကြောင်းရှိခဲ့ဘူးတဲ့ပေါ့နော်အဲ့လိုပဲရှေ့မြန်မာဘုရင်တွေဟာပရောဟိတ်တွေနဲ့ဂမ်ဘီယာနဲ့ပတ်သက်တဲ့ဗေဒင်နဲ့ပတ်သက်တဲ့ပညာရှိတွေနဲ့နှိုင်းစချိန်ဆပြီးတော့အကြောင်းများစွာတွက်စစ်ပြီးတော့ဆောင်ရွက်လေရှိတယ်ဥပမာဆိုပါစို့နန်းတက်တဲ့အခါမျိုးတွေစစ်ချီစစ်ထွက်တဲ့အခါမျိုးတွေနောက်တစ်ခါကောက်ပဲသီးနှံပြိုးကျတဲ့အခါမျိုးတွေမိုးခေါ်တဲ့အခါမျိုးတွေစသည်အားဖြင့်အကြောင်းကြောင့်အကြောင်းကြောင့်ဒီမှာနန်းတွင်ပရောဟိတ်ပုံနှဖြူပုံနှညိုးဆိုတဲ့ပုံကိုယ်တွေနဲ့ပညာရှိတွေနဲ့တိုင်ပင်ပြီးတော့ခင်းကျင်းလေဆောင်ရွက်လေရှိတယ်ဒါကြောင့်မလို့ဘယင်တွေရဲ့နော်နော်ဘယင်တွေရဲ့ကံအခြေအနေဘယင်တွေရဲ့နော်ကံအကြောင်းတရားအထောက်ပံ့ဖြစ်ဖို့လို့အတွက်ဆိုအဲ့ပုံနာအပြူပုံနာအညူဂုရတိတိုင်အောင်နော်နန်းတွင်ပုံနာမျိုးတွေနဲ့ဆင်းသက်လာကြတယ်အနွယ်ဆက်တွေအခုထိရှိကြသေးပါတယ်ဘေးရင်ပညာရဂမ်ဘီယာပညာရကလည်းအဲ့လိုမျိုးကနေပြန်ကျဲလာခဲ့ရတဲ့ပြန့်နှံ့လာခဲ့ရတဲ့အထက်မှာရှိပါတယ်ဒါကြောင့်ဒီနေ့ညမှာတော့အလွန်နဲ့ထူးထူးဆန်းဆန်းဖြစ်တယ်အလွန်နဲ့လက်တွေ့အကျိုးပေးတယ်ခொနည်းသားမီးမီသူမဆိုလဲလုပ်လို့ရတဲ့ယရိယာနီးစနစ်ဖြစ်တဲ့တဲဗျူခင်ယာဇမင်းယရိယာဆိုတာဆောင်ရွက်ဖို့အတွက်ကျွန်တော်တိုက်တွန်းလမ်းညွှန်ပြီးပြောပြခြင်းလာပါနော်အဲ့ဒါလေးမပြောခင်မှာရှေ့တုန်းကဘယင်တွေဟာကံအညံ့ခိုက်ကြုံရင်တော်တဲ့ကိုပရောဟိတ်တွေကပညာရှိတွေကတွက်စစ်ပြီးတော့တိက္ခတ်တဲနှန်းနဲ့သွားနေရတယ်။ဥပမာပေါ့နန်းတော်ပျက်စီးမဲ့နမိတ်မျိုးတို့မြို့ပြွာပျက်စီးမဲ့နမိတ်မျိုးတို့ဘယင်ကထီးနှန်းကျနိုင်တဲ့နမိတ်မျိုးတို့တွေ့ရဆိုရင်အဲ့ဒါဆိုရင်ပရောဟိတ်တွေကတွက်ချက်စီမံပြီးဘယ်နေ့ဘယ်အခါဘယ်အကြောင်းမှာတော့ဘယ်တော့ကိုသွားနေပြီးတော့တိက္ခတ်တဲနှန်းဆိုတာတိတိဝါးတွေနဲ့စောက်တဲ့တဲနှန်းပေါ့နော်နန်းတော်တော့နန်းတော်ဒါပေမဲ့တိက္ခတ်တဲနှန်းအဲ့လိုတိက္ခတ်တဲနှန်းမှာသွားနေဘူးလို့စီမံတယ်အဲ့လိုသွားနေဖို့လို့စီမံတဲ့အခါမှာသုံးတဲ့အပေါ်ကအမိုးတို့အကာတို့ဆိုတာနဲ့အခင်းတို့ဆိုတာနဲ့ဟာအခုကျွန်တော်တို့ဒီဘက်ခေတ်ပြင်းအသုံးပြုနေတဲ့နော်အထက်ဆောင်ပန်းအောင်နေချမ်းဆိုတာနဲ့သွားပြီးတိုက်ဆိုင်မှုတွေဆိုတဲ့အကြောင်းလေးကိုလည်းကျွန်တော်လေ့လာမှတ်သားဖို့ပါတယ်။ဒါကြောင့်မလို့ပညာရည်ဗေဒင်ပညာရည်တွေဟာရှေ့ဘရင်တွေနန်းတွင်းတွေကအခိုင်အမာတည်ရှိခဲ့တယ်ဆိုတဲ့နော်တာရကအထောက်အထားတွေရှိပါတယ်။ဥပမာဆိုပါစို့ပေါ့မြတ်စွာဘုရားရှင်အလောင်းတော်ဖျက်မြတ်စွာဘုရားရှင်နော်သိဒ္ဓတာမင်းသားမိရှုဖွားမြင့်တော့ဇာတာဖတ်ကြတဲ့အခါမှာကောဋ္ဌညပုံနာကဖះဆင်စီဧကံဖြစ်မယ်လို့နော်ဟိုဖတ်ကြတယ်လို့မျိုးပေါ့နော်ရှောက်ထားတယ်လို့မျိုးတွေထူးထူးဆန်းဆန်းပတ်သက်တဲ့ဂမ်ဘီယာတွေဟောကိန်းတွေပညာရပ်တွေဟာအဲဒီလိုမျိုးတမန်ရာဆိုရင်နော်ယာစတွေနဲ့ပတ်သက်ပြီးတော့အဆက်အနွယ်လာတာရှိတယ်ပေါ့နော်အဲ့ဒီထဲမှာမှခုနကျွန်တော်ပြောချင်တဲ့ကိစ္စကဘယင်တွေဖြစ်လို့ကြွလာရင်ယာဇမတ်ကတဲဗျူခင်ပြီးဂျိုရတယ်ယာဇမတ်အဲ့တော့ယာဇမတ်ကာခြင်းအကြောင်းကတော့ယာဇမတ်ကွက်တင်နဲ့ရက်ပြီးကာခြင်းအကြောင်းတော့ဒီနေရာမြေဟာတန်မှန်မြေမဟုတ်ဘူးဒါဒီနေရာမြေဟာဒါမြေတန့်ထားတဲ့နေရာယာဇဖြစ်တဲ့နေရာအဲ့လိုမျိုးသမုတ်တာတဲ့နေရာပေါ့နော်အဲ့တော့လူတစ်ယောက်ဟာအခက်အခဲတွေဖြစ်ရင်ဥပမာစနေတစ်ယောက်ပေါ့ဗျာကျွန်တော်တို့ဗီဒီယိုလိုပြောရင်စနေတစ်ယောက်လူတွေဖြစ်လာတယ်နောက်တစ်ခါဟိုကံညံ့တာတွေကြုံတယ်ပေါ့တစ်ခါတလေကြာရင်လည်းဗီဒီယိုမှာလည်းကိုကဂျိုးကြီးဂျိုးစားတဲ့ရောက်တွေကိန်းကနန်းတွေအလုံးစုံကကောင်းနေပြီးတော့အလုံးစုံကကောင်းနေပြီးတော့ဒါပေမဲ့အခက်အခဲတွေအများကြီးဖြစ်နေတဲ့သူမျိုးဆိုရင်အခုရေရာကိုဆောင်ရွက်လိုက်ရင်အလွန်ထူးခြားတဲ့ကံအခွင့်အလမ်းကြုံတွေ့နိုင်ပါတယ်ဒါတော့လိုအပ်တာကဘာတွေလိုအပ်လဲဆိုတာစပြပြမယ်နော်နံပါတ်1ကရေရာစာရက်ပြက်ကလေးမှာရှားကြည့်ဖို့လိုတယ်ရေရာစာရက်ရှားကြည့်ဖို့လိုတယ်နော်အဲ့ရေရစာရက်မှာဆောင်ရွက်ရမယ်အစီအရင်ဖြစ်တယ်ပြီးတော့နံပါတ်2ကအမျိုးသမီးဖြစ်စေအမျိုးသားဖြစ်စေ
အဲ့တော့ယာစားတက်ဆိုတာယောက်ျားတွေပဲရှိတာလားမိအမျိုးသမီးတွေမှာအမျိုးသားတွေပဲရှိတာလားအမျိုးသမီးတွေမှာကောမရှိဘူးလားဒီလိုမျိုးပြောစရာရှိရဲ့အဲ့တော့ဘယင်မတို့ဘယင်တို့ဆိုတဲ့ဟာတွေအားလုံးကယာစားတက်တွေပါယာစားတက်တွေပါနော်အဲ့တော့အမျိုးသမီးတွေအနေနဲ့လည်းဆောင်ရွက်လို့ရတယ်ဒီရေတွေကအမျိုးသားတွေအနေနဲ့လည်းဆောင်ရွက်လို့ရတယ်အဓိကကတော့နံပါတ်1ကရဲရစာနေရွေးဖို့လို့လိုတယ်ရဲရစာနေမှဒီဟာကိုဆောင်ရွက်ရတယ်ဘာကြောင့်လဲဆိုတော့ယာစဘိသိက်ခံမှာကိုကဘယင်ဖြစ်အောင်လုပ်တဲ့နီးပေါ့နော်ကိုကရင်မြစ်တနင်ပြည့်ရှင်မင်းဖြစ်ပြီးဆိုရင်ကျန်တဲ့ကိစ္စတွေအခက်အခဲတွေကိုမှဖြေရှင်းနိုင်တယ်ဖြေရှင်းနိုင်တယ်အကျွေးတင်နေလားငါဘယင်ဆက်ပေးလိုက်မယ်ပြဿနာရှိနေလားငါရှင်းလိုက်မယ်ဆိုတာမျိုးဖြေရှင်းနိုင်တယ်ပေါ့နော်ကျွန်တော်ဒီရေရာကိုတော်တော်လေးလက်တွေ့ဆန်းသပ်ပြီးတော့မှအခုလိုမျိုးလူဆောင်တက်ဆုံရှိဆုံးဖောက်သေးချတာပေါ့နော်အဲ့တော့နံပါတ်1ကတော့အဲ့ရေရာခြေဖို့လို့အတွက်ရဲ့ရစာနေကိုနံပါတ်1ရွေးချင်ရမယ်ဘယ်နေ့ကရဲ့ရစာလဲပြက်ကလေးမှကြည့်နော်ဒါမှမဟုတ်လင်္ကာလေးရှိတယ်အဲ့ဒါနဲ့တိုက်ပြီးအဲ့ဒီကရဲ့ရစာပဲရဲ့ရစာနေဥပမာဆိုတော့အင်္ဂါနေ့ရဲ့ရစာဆိုရင်ရဲ့ရစာနေအကျိုးညမှာတော့ဖုံးကြောင်းမှာသွားအေးရတယ်ရဲ့ရစာနေအကျိုးညမှာတော့ဖုံးကြောင်းမှာသွားအေးရတယ်အဲ့နံပါတ်1ကရဲ့ရစာနေရွေးရမယ်ရေရာလို့ဖို့အတွက်ရဲ့ရစာနေအကျိုးညမှာတော့ဖုံးကြောင်းမှာသွားအေးရတယ်ဖုံးကြောင်းမှာသွားအိပ်ပြီးတော့အဲ့တော့ခုခေတ်ကဗျာကိုဗစ်ဖြစ်နေတော့ဘယ်မှလည်းသွားအိပ်လို့မရဘူးဘယ်မှလည်းလုပ်လို့မရဘူးဆိုတော့အကြောင်းတွေတော့ရှိမယ်နော်ကျွန်တော်ကအဆင်ပြေတဲ့အချိန်မှာလုပ်လို့ရအောင်ဒီရေရံကြီးပြပြနေရနော်အဲ့တော့ဖုံးကြောင်းမှာသွားအိပ်ရတယ်အိပ်ပြီးသွားပြီးနောက်နေကြလို့ရှိရင်ဖုံးကြီးကြောင်းမှာကျွန်တော်တို့ဧည့်သည်ဆောင်သည်လာလို့ရှိရင်ရေချိုးဖို့လို့ကျွန်တော်တို့နယ်မြို့ရွာတွေမှာတော့ရေချိုးတဲ့နေရာဆိုပြီးတတ်တတ်ထားတယ်ဒါပေမဲ့ဖြစ်နိုင်တယ်ဆိုရင်တော့အဲ့ဒီဖုံးကြီးကြောင်းမှာအဲ့ရေချိုးမဲ့နေရာမှာရေချိုးဖို့လို့နေရာမှာကိုကသဲသဏ္ဍာန်ယူသွားပြီအဲ့ဒါသဲခင်းရသဲခင်းရသဲခင်းပြီးသွားလို့ရှိရင်ရေထဲကိုတပြေးညွန့်ထည့်ပြီးတော့တပြေးအညွန့်ရေထဲကိုထည့်ပြီးတော့အဲ့ဒီသဲခင်းထားတဲ့အပေါ်မှာသဲခင်းထားတဲ့မြေပေါ်မှာသဲခင်းထားတဲ့နေရာမှာသဲခင်းထားတဲ့အပေါ်မှာအဲ့ဒီတပြေးညွန့်ကိုရေထဲထည့်ထားပြီးတော့ရေလောင်းချိုးရရေလောင်းချိုးပြရရေလောင်းချိုးပြီးတော့အဝတ်အသစ်အင်းကြီးအသစ်ပစိုးအသစ်လုံကြီးအသစ်အဝတ်အသစ်ကိုလဲပြီးတော့လဲပြီးတော့ဘဝကိုပြန်ဆလိုက်ရတယ်အဲ့လိုမျိုးသဲခင်းထားတဲ့အပေါ်သဲပြူခင်းတဲ့အပေါ်မှာတပြေညွန့်နဲ့ရေချိုးကောင်းလျှော်လုပ်ပြီးသွားပြီးတော့အဝတ်အသစ်အစားအသစ်ကိုလဲလိုက်ပြီးဆိုရင်နဲ့လဲလိုက်ပြီးဆိုရင်ယာစာဟိတ်မိသွားတယ်ပေါ့နော်ယာစာဟိတ်မိသွားတယ်ကို့အတွက်အလွန်ထူးခြားတဲ့ကံခွင့်ရေးကောင်းကြုံတယ်ပေါ့နော်အဲ့ဒါပြီးလို့ရှိရင်တော့အဲ့ဒီရေရာချေးပြီးရင်တော့ဘာတွေလုပ်ရလဲဆိုဖုန်ကြီးကြောင်းမှာတန်းရှင်းတွေလုပ်ရတယ်ကိုနာကိုရေချိုးထားတဲ့နေရာနဲ့တန်းရှင်းလုပ်ရတယ်အမိုက်တွေသိမ်းရတယ်နောက်တီလာစောက်တွေရတယ်လှူဘွယ်ဝတ္ထုလှူဒန်းမဲ့ကိစ္စအဖစုစုကိုလှူဒန်းရတယ်အဲ့လိုလူတန်းနဲ့ကုသိုလ်လုပ်ပြလိုက်ပြီးရင်ကို့မှာကျုံးနေတဲ့အခက်အခဲတို့ကို့မှာကျုံးနေတဲ့ပြဿနာတို့ကထူးထူးခြားခြားလွတ်ကင်းသွားတယ်တော်တော်ပြဿနာကြီးကြီးမားမားဖြစ်နေတဲ့သူတွေတော့လွတ်ကင်းသွားတာမျိုးရှိရပေါ့နော်အဲ့တော့ဒီရေရာကိုလူတိုင်းကိုဒီရေရာကိုလူတိုင်းကိုတော့မပြောပြဖြစ်ဘူးဘာကြောင့်လဲဆိုတော့လွယ်လွယ်ကူကူလုပ်လို့ရတဲ့ရေရာမဟုတ်ဘူးဗျာဖုံးကြောင်းလည်းသွားအိပ်အောင်မယ်အဝတ်အသစ်အစားအသစ်လည်းယူသွားအောင်မယ်သဲလည်းခင်းအောင်မယ်အเจ้าမှာလည်းရေမိုးချိုးအောင်မယ်ပြီးတော့နေရာလည်းစီစဉ်အောင်မယ်ဆိုတော့လွယ်လွယ်ကူကူနဲ့ရော့ဒီအညွန်လေးလှူလိုက်ဒီစားလေးစားလိုက်ဒါလေးဖျားကန်လိုက်ဆိုတော့ရေရရာတော့မဟုတ်ဘူးကိုယ့်ဘက်ကပြင်ဆင်မှုများစွာနဲ့လုပ်ရတဲ့ရေရရာဖြစ်တယ်ဒါပေမဲ့လူတယောက်ကဖုံးတကူဟိမ့်ဟန်အချိန်အဟုန်ကိုတော့အလွန်အထောက်ပံ့ပေးတဲ့ရေရရာဇန်းဖြစ်တယ်အဲ့တော့ဒီနေ့ညကျွန်တော်ပြောပြချင်တာကလူတိုင်းမှာကိုပြောတဲ့စကားအောင်မြင်ခြင်းနဲ့ကိုကြံစီတဲ့အကြံစီဖြစ်ခြင်းနဲ့သူများနဲ့အရှင်ပြန်ရတဲ့အချိန်မှာကိုယ့်ဘက်ကတားခြင်းနဲ့အစသာအရင်အားလုံးကြိုးစားသမျှအရာထင်ခြင်းနဲ့ပြောတိုင်းအောင်ခြင်းနဲ့ဆိုတိုင်းဖြစ်ခြင်းနဲ့အဲ့ဒါတွေအားလုံးကစေတလုံးပိုင်နဲ့ဒါဘယင်းရဲ့ဟိတ်ပဲယာစတတ်ပဲပေါ့နော်အဲ့တော့ယာစတတ်ရှိအောင်နံပါတ်1ရဲရစာနေ့ရဲ့အကျိုးညံ့ကိုဖုံးကြောင်းသွားပြီးပါရဲရစာနေ့ရောက်ပြီဆိုရင်ကိုဖုံးကြောင်းထဲမှာတင့်တော်တဲ့နေရာမှာတဲအောက်ကိုခင်းပြီးတော့တဲလေးနဲ့ချဲပြီးတော့ပေါ့တဲပေါ်မှာတပြေညွန့်ကိုရေမှာထည့်ပြီးရေချိုးပြပါပြီးလို့ရှိရင်အဝတ်အဟောင်းတွေကိုစွန့်ပြီးတော့အဝတ်အစားအသစ်ကိုအဲ့ဒီရဲရစာနေ့မှာစဝတ်ပါပြီးရင်ဘုန်းကြီးကျောင်းကဘုန်းကြီးကျောင်းကနော်တန်းစီရေးကိစ္စမျိုးတွေလှူအပ်တမ်းမဲ့ကိစ္စတွေပြုပြင်ရမယ့်ကိစ္စတွေအဲ့ဒီကိစ္စတွေအားလုံးကိုသီလစောင့်တည်ခြင်းနဲ့အတူတားသလိုသီလစောင့်တည်ခြင်းနဲ့အတူကုသိုလ်ပြုပါအဲ့လိုမျိုးလှူဒန်းပြီးသွားပြီးအဲ့ရေရေဘိသိက်ခံပြီးသွားပြီးဆိုရင်အဲလူတစ်လုံးသူတစ်လုံးအရှင်ဟုန်တစ်ခုရနိုင်တဲ့ဟိတ်ရတဲ့ယာစတတ်ရတဲ့နီးဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ချိန်မှာအလွန်ခက်ခဲတယ်လို့ပြောရင်ဖုန်းကြောင်းတ냐သွားရည်လို့အဆင်ပြေနိုင်လားအဲ့လိုသွားဖို့တော့ကောအဆင်ပြေရဲ့လားအဲ့လိုသွားရည်ပြီးတော့အဲ့လိုမျိုးတဲပြူခင်းပြီးတော့တပြင်းညွန့်ရေမထက်ပြီးရေချိုးနိုင်ရဲ့လားအဲ့လိုရေချိုးပြီးရင်ကြောင်းမှာအဲ့နေ့တနေ့တန်းရှင်းလေးလုပ်ဖို့အဆင်ပြေရဲ့လားအဲ့ဒီအစီအစဉ်တွေအကုန်လုံးရပြီဆိုရင်ကျွန်တော်ကရဲရစာနေ့အကျိုးညမှာဖုန်းကြောင်းသွားရည်ဖို့လမ်းညွှန်လိုင်းနဲ့
အဲ့ဒီတဲပြူခင်မီရာဇတ်ခန်နဲ့မင်္ဂလာပြုတဲ့အောင်တပြေနဲ့ရေချိုးတဲ့အစီရင်လေးကိုလမ်းညွန်ပေးလိုက်ခြင်းအပြင်တော်တော်များများသော69ရက်လောက်သောเนาะ169ရက်လောက်သောသူတွေဟာကြုံတွေ့နေတဲ့ယောဂါပြဿနာအရှုပ်အထွေးတော်တော်ကြီးကိုကြီးမားတဲ့ဒုက္ခတွေကနေလွတ်ကင်းသွားပါတယ်ဆိုတဲ့အကြောင်းကျွန်တော်ရဲ့เนาะကိုတွေ့လက်တွေ့ရာဇဘိသိရေရံမြတ်အဖြစ်ဒီနေ့ညမှာခုနှစ်ရက်သားမီအားလုံးကိုเนาะကျွန်တော်လက်ဆင့်ကမ်းပြီးလမ်းညွှန်လိုက်ပါတယ်အဲ့ရေရောင်ခြေချင်းအပြင်အစိုးဘာမှထိခိုက်စရာเนาะမကောင်းတဲ့เนาะအကြောင်းတရားမရှိနိုင်ပဲနဲ့ကောင်းကျိုးချမ်းသာတွေပဲတကယ်ရစီပါလေဆိုတဲ့အကြောင်းကိုလည်းကျွန်တော်ရဲဝံအမခံပါတယ်ကျွန်တော်ကိုယ်တိုင်လည်းတကယ်ခက်ခဲတဲ့ချိန်ဟာအဲ့ရေရောင်တကယ်လုပ်ပြီးတော့တကယ်အခွင့်အရေးကောင်းတွေရခဲ့တဲ့အတွက်ကျွန်တော်မိတ်ဆွေများကိုလက်ဆင့်ကမ်းပြီးလမ်းညွှန်လိုက်တာဖြစ်ပါတယ်เนาะအားလုံးလူတစ်လုံးသူတစ်လုံးရာဇဟိတ်နဲ့လူရာဆန္ဒပြောတိုင်းအောင်ဆိုတိုင်းဖြစ်ကြံတိုင်းပြင်းမြောက်ကြပါစေလို့လည်းအထူးမေတ္တာပို့သပါတယ်ခင်ဗျာ